ကျမချစ်တဲ့သူဟာဟောဒီပရိသတ်ပါဒီချစ်စွာသောသောတာရှင်ပရိသတ်နဲ့အတူကျမတေးသချင်းတပုတ်တော်ဖြင့်စိုးကြည့်ဇန်းရင်နဲ့ရှင်ကျမချစ်တဲ့သူဟာဟောဒီပရိသတ်ပါအားလုံးနဲ့တန်ကြိုင်စိုးကြည့်နာဒီမှာရှင်စမ်းကြည့်ဇန်းပါဟောYeah, yeah, yeah.